မင်္ဂလာပါခင်ဗျာ2022ခုနှစ်မတ်လ19ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစည်းထာနာမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်အခြေအနေများမှာကချင်ပြည်နယ်မှာမတ်လရဲ့ပုံမှန်ပူချိန်ထက်6ဒီဂရီဆယ်ဆီယက်ချင်းပြည်နယ်စကိုင်းတိုင်းဒေသကြီးမိုင်းတိုင်းဒေသကြီးနေပြီးတော့နဲ့ချင်းပြည်နယ်မြောက်ပိုင်းတို့မှာမတ်လရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီဆယ်ဆီယက်မှ4ဒီဂရီဆယ်ဆီယက်အထိနဲ့မကွေးတိုင်းဒေသကြီးမကိုးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးချင်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမတ်လရဲ့ပုံမှန်ပူချိန်တို့ထက်1ဒီဂရီဆယ်ဆီယက်ပိုခဲ့ပြီးမွန်ပြည်နယ်မှာမတ်လရဲ့ပုံမှန်ပူချိန်အောင်3ဒီဂရီဆယ်ဆီယက်ရောင်းနေခဲ့ကရခိုင်ပြည်နယ်ရန်ကုန်တိုင်းဒေသကြီးကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာမတ်လရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့နေ့ပူချိန်များမှာ6မြို့မှာ43ဒီဂရီဆယ်ဆီယက်နဲ့မကွေးမြို့မှာ42ဒီဂရီဆယ်ဆီယက်တို့ဖြစ်ကြပါတယ်မှတ်သားဝယ်ရာမိုးအချိန်များမှာကော့တောင်းမြို့မှာ3ညတတမ1နှစ်လက်မရင်းမြို့နဲ့မြိတ်မြို့တို့မှာ3ညတတမ3ညလေးလက်မစီတို့ဖြစ်ကြပါတယ်ဒီကနေ့နေ့လေတနာရီခွဲချိန်မိုးလေဝသဂြိုလ်တုမှာဖမ်းဝင်ရရှိတဲ့ပုံအရာကပလီပင်လယ်မြေနဲ့မင်္ဂလာပင်လယ်ရောအရှေ့တောင်ပိုင်းတို့မှာတိမ်ထိုးတက်နေပြီမင်္ဂလာပင်လယ်ရောအနောက်တောင်ပိုင်းနဲ့အရှေ့လေပိုင်းတို့မှာတိမ်ရတင့်တင့်ဖြစ်နေကကြံမင်္ဂလာပင်လယ်ရောမှာတိမ်ရနေငယ်ဖြစ်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိမ်ရတင့်တင့်မှာတိမ်ထိုးတက်နေပြီကြံဒေသတွေမှာတိမ်ရနေငယ်ဖြစ်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာလေပြင်းအားယုံနေနေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်အခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်အခြေအနေကတော့ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွာချက်များအရမင်္ဂလာပင်လယ်အရှေ့တောင်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့ကပလီပင်လယ်ပြင်တောင်ပိုင်းတို့မှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လေပြင်းနဲ့ရေဝန်ဟာဆက်လက်တည်ရှိနေပါတယ်။ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောအရှေ့တောင်ပိုင်းတို့မှာတိမ်ထိုးတက်နေပြီမင်္ဂလာပင်လယ်ရောအနောက်တောင်ပိုင်းနဲ့အရှေ့လေပိုင်းတို့မှာတိမ်ရတင့်တင့်ဖြစ်နေကကြံမင်္ဂလာပင်လယ်ရောမှာတိမ်ရနေငယ်ဖြစ်နေပါလေမြန်မာပင်လယ်ပြင်မှာမြစ်ဝကျွန်းပေါ်မုဒ္ဒမာကွေမွန်နေနိုင်ကမ်းဝဲတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်းများကြောက်ပြီးလှိုင်းကြီးနိုင်ပါလေမိုးတက်လေပြင်းကြစဉ်ရေပြင်းပြင်းလေဟာတနအီကို35မိုင်အထိတိုက်ခတ်နိုင်ပါလေကြံမြန်မာပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်လိုင်းမြင်ပါမြို့ဝကျုံပေါ်မုဒ္ဒမာကွေမောင်းရင်သာအကောင်နဲ့တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရှစ်ပေမှဆယ်ပေခန့်နဲ့ရခိုင်ကောင်နဲ့တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ5ပေမှ9ပေခန့်ရှိနိုင်ပါတယ်မနှက်ဖြန်တဲ့အထိခံမှန်းချက်များအနည်းငယ်ရတော့တနင်္လာနေ့တိုင်းဒါကြီးမှာနေရာအနှံ့ပြကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနဲ့ရခိုင်ပြည်နယ်အေရဝတီတိုင်းဒါကြီးရန်ကုန်တိုင်းဒါကြီးအခုတိုင်းဒါကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်စကိုင်းတိုင်းဒါကြီးချင်းပြည်နယ်မကွေးတိုင်းဒါကြီးမန္တလေးတိုင်းဒါကြီးနေပြီးတော့နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတင့်ရတင့်တင့်ဖြစ်တော့မှာမယ်အခုဆက်လက်ပြီးမနှက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ေပြည်တော်နဲ့ညီတော်အတွက်မနက်ဖြန်နံနက်ထီမိုးလေဝသခြေနေခမ်းမန်းချက်မှာတရင်တင်တင်ဖြစ်တော့မှာမယ်အမြင့်ဆုံးဘူးချိန်မှာ38ဒီဂရီဆယ်စီယက်100ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ24ဒီဂရီဆယ်စီယက်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ညီတော်အတွက်မနက်ဖြန်နံနက်ထီမိုးလေဝသခြေနေခမ်းမန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အမြင့်ဆုံးဘူးချိန်မှာ38ဒီဂရီဆယ်စီယက်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ24ဒီဂရီဆယ်စီယက်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ညီတော်အတွက်မနက်ဖြန်နံနက်ထီမိုးလေဝသခြေနေခမ်းမန်းချက်မှာတရင်တင်တင်ဖြစ်တော့မှာမယ်အမြင့်ဆုံးဘူးချိန်မှာ40ဒီဂရီဆယ်စီယက်104ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ24ဒီဂရီဆယ်စီယက်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခမ်းမန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒါကြီးအောက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒါကြီးရန်ကုန်တိုင်းဒါကြီးပဲခူးတိုင်းဒါကြီးမကွေးတိုင်းဒါကြီးမန္တလေးတိုင်းဒါကြီးနေပြီးတော့ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္လာတိုင်းဒါကြီးတို့မှာနေရာစိတ်စိတ်မှာနေရာနံပြားမိုးထစ်ချုံရွာနေပါတယ်အာကောင်တော့လီဘီယာနဲ့ရဝံအခြေအနေဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းထွာချက်များရာမင်္ဂလာပင်လယ်ော်ရှေ့တောင်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့ကပ်ပလီပင်လယ်ပြင်တောင်ပိုင်းတို့မှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လီဘီယာနဲ့ယဝန်ဟာဆက်လက်တည်ရှိနေပါတယ်။အဆိုပါအားကောင်းတဲ့လီဘီယာနဲ့ယဝန်ဟာပုံမအားကောင်းလာနိုင်ပြီးမြောက်ရှေ့မြောက်ဘက်သို့ဆက်လက်ရွေးချယ်ကာနောက်24နာရီတွင်ကပ်ပလီပင်လယ်ပြင်နီကိုဘာကျွန်းနဲ့ကိုကိုကျွန်းတို့အနီးမှာမုန်တိုင်းငယ်ဖြစ်တော့တော့နောက်48နာရီတွင်မင်္ဂလာပင်လယ်ော်ရှေ့တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်မြောက်ပိုင်းတို့မှာစိုက်ကလုန်းမုန်တိုင်းဖြစ်တော့တော့အားကောင်းလာနိုင်တယ်လို့ခန့်မှန်းရပါတယ်။အဆိုပါအားကောင်းတယ်။လေဖျားနဲ့ယဝန်ဟာမုံတိုင်းငယ်ဖြစ်သူရောက်ရှိပြီးနောက်20ရက်3လ2022ရက်နေ့မှာမြန်မာနိုင်ငံကိုကိုကျွန်းအနီးသို့၎င်း21ရက်3လ2022ရက်နေ့မှာအေယာဝတီတိုင်းဒေသကြီးဟိုင်ရင်ကျွန်းအနီးသို့၎င်း22ရက်3လ2022ရက်နေ့မှာရခိုင်ကမ်းရိုးတန်းသို့၎င်းရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။တတိပေးနှိုးဆိုချက်အဆိုပါအားကောင်းတဲ့လေဖျားနဲ့ယဝန်ရဲ့အရှင်ကြောင့်ဒီကနေ့နေ့လယ်မှာ22ရက်3လ2022ရက်နေ့အတွင်းနေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်မှနေရာနံပြားမိုးထစ်ချုံရွာပြီးအချို့ဒေသများမှာဒေသအလိုက်နဲ့နေရာကွက်၍မိုးကြီးနိုင်ပါတယ်မြမကန်ဦးနဲ့တခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံပန်ရံခါမိုးတက်လေပြင်းများကြာရောက်ပြီးပိုင်ကြည့်ပါမယ်။မိုးတက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေဟာတနအီကိုမိုင်40အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြင့်မှာမြမကန်ဦးရဲတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ဘေမှ12ဘေခန့်ရှိနိုင်ပါတယ်။အကြံပြုချက်တို့ဖြစ်ပါ၍အားကောင်းတဲ့လေပြင်းနဲ့ရဝင်းအချိန်ကြောင့်မိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းများဖြစ်ပေါ်နိုင်ပါသဖြင့်ကြိုတင်သတိပြုနေထိုင်ကြပါရန်နဲ့ပြည်တွင်းလေကြောင်းပြန်တမ်းရေးမြမကန်ဦးနဲ့တခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့ရှိကန်ဒီကန်ဝင်ငါဖန်းရေများတင်းမောများအနေဖြင့်လဲကြိုတင်သတိပြုနိုင်ပါရန်အတိပေးနှိုးဆော်အပ်ပါတယ်အခုနေများခဲ့တာကတော့ဒီကနေ့မိုးလဲ2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ